င်္ဂလာပါခင်ဗျာလွတ်လပ်တဲ့အာရှတန် RC ရဲ့ညနေခင်းသတင်းတွေကိုစပြီးထုတ်လွှင့်ပေးပါရမယ်တမရရဲ့မိတ်နဲ့အကျဉ်းသား6500ကျော်ကိုဒီနေ့လူငယ်တတာခွင့်ပေးလိုက်တဲ့အထက်မှာနိုင်ငံရေးအကျဉ်းသားအယောက်20ပါဝင်ပြီးရတသတင်းတော်ကိုဝါလုံးနဲ့ကိုကျော်စိုးတို့လည်းအင်းစင်အကျဉ်းတော်ကနေလွတ်မြောက်လာပါတယ်နိုင်ငံတော်ရဲ့ရေရှည်အကျိုးစီးပွားကိုမျှော်တွေးပြီးရတသတင်းတော်နှစ်ဦးကိုပြန်လွှတ်ပေးလိုက်တာလို့တမရရုံညွှန်ကြားမှုချုပ်ဦးစော်ထေးကသတင်းမီဒီယာတွေကိုပြောပါတယ်ဒီဒီချင်းဟာလူငယ်ချင်းသာကွင်းနောက်ဆုံးအကျင့်ဖြစ်ပြီးတိုင်းသားလက်နက်ကိုင်အဖွဲ့တွေကလှုပ်ပေးဖို့တင်ပြခဲ့သူတွေက23ဦးကိုလည်းလှုပ်ပေးလိုက်တယ်လို့ဦးစော်ထေးကပြောပါတယ်။နိုင်ငံရေးအကျဉ်းသားများကူညီဆောင်ကျောက်ရေးအသင်း AAPP ရဲ့စည်ရင်းအရဒီနေ့လွှတ်မြောက်လာတဲ့အထက်မှာဒေါက်တာအေးမောင်နဲ့စာရေးဆရာဝင်းဟင်အောင်ကလေးစစ်သားဟောင်းကိုအောင်ကိုထွေးတို့မပါဝင်ဘူးလို့လည်းသိရပါတယ်။တစ်ချိန်တည်းမှာပဲကိုအောင်ကိုထွေးလွှတ်မြောက်ရေးအတွက်ဆောင်ရွက်ခဲ့ပြီးပုံမှန်55ခါခွေနဲ့ဖမ်းရမ်းထုတ်ခံထားရတဲ့ဦးမြင့်စော်ခေါ်ကိုစော်ကြီးကိုအင်းစင်ချင်းအောင်ရှေ့မှာရဲတပ်ဖွဲ့ကဖမ်းဆီးလိုက်တယ်လို့လည်းသိရပါပါတယ်ခင်ဗျာမတူကွဲပြားတဲ့ဘာသာတွေအချင်းချင်းအပြန်အလှန်နားလည်ယုံကြည်မှုထားပြီးငြိမ်းချမ်းတဲ့ဘဝတွေကြိုးပမ်းတည်ဆောက်ကြဖို့ကိုနိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ဒေါက်တာဆန်းစုကြည်ကတိုက်တွန်းလိုက်ပါတယ်နေပြည်တော်တင်ကားဟိုတယ်မှာဒီကနေ့ကျင်းပတဲ့အမျိုးသားပြည်နယ်တင်မြင့်ရေးနဲ့ငြိမ်းချမ်းရေးအတွက်ဘာသာပေါင်းစုံငြိမ်းချမ်းရေးအကြံပြုစကားဝိုင်းအဖွင့်မိန်ကမှဒေါက်တာဆန်းစုကြည်ကအခုလိုတိုက်တွန်းခဲ့တာပါဒါအပြင်ဘာသာရေးပြိပခါတွေမဖြစ်အောင်ကာကွယ်တားဆီးဖို့နိုင်ငံတိဆောက်ရေးမှာဘာသာတရားတွေရဲ့သွန်သင်ချက်နဲ့ညီပူးပေါင်းဆောင်ရွက်ကြဖို့ကိုလည်းတိုက်တွန်းထားပါတယ်။နှဲကြကျင်းပမဲ့ဒီဆွေးနွေးပွဲမှာပညာရေးအမျိုးသမီးရေးလူငယ်ရေးလူနည်းစုရေးနဲ့ရခိုင်ပြည်နယ်ရဲ့ဘုံစိန်ခေါ်မှုတွေဆိုပြီးအချက်၅ချက်ဆွေးနွေးကြမှာလည်းဖြစ်ပါတယ်။အခမ်းအနားကိုဒေါက်တာဆန်းစုကြည်အပြင်ဒုတိယသမ္မတဦးမြင့်စွေကာကွယ်ဝင်ကြီးပြည်ထောင်ဝင်ကြီးနဲ့ဘာသာပေါင်းစုံအကြီးအကဲလည်းတက်ရောက်ခဲ့ကြပါတယ်ခင်ဗျာ။ကုလသမဂ္ဂအတွင်းမူချုပ်ဟောင်းကိုဖီအာနန်ဦးဆောင်တဲ့ရခိုင်ပြည်နယ်စုံစမ်းစစ်ဆေးရေးကော်မရှင်ရဲ့အကြံပြုချက်တွေကိုကောင်တယ်ဖော်ဆောင်ရွက်မှုတွေနဲ့ပတ်သက်ပြီးရန်ကုန်မြို့ Pack Royal Hotel မှာဒီကနေ့သတင်းစာရှင်းလင်းပွဲပြုလုပ်ခဲ့ပါတယ်။ဒီကော်မရှင်ရဲ့အကြံပြုချက်တွေကိုကောင်တယ်ဖော်ဆောင်ရွက်နေတဲ့ကော်မတီဥက္ကဋ္ဌပြည်အောင်စုဝန်ကြီးဒေါက်တာဝင်းမြတ်အေးကတော့ကော်မရှင်ရဲ့အကြံပြုချက်တွေဟာရခိုင်ပြည်နယ်မှာလက်ရှိကြုံတွေ့နေရတဲ့အခက်အခဲတွေကိုဖြေရှင်းနိုင်ဖို့အထောက်အကူဖြစ်မယ်လို့ယုံကြည်ကြောင်းပြောဆိုခဲ့ပါတယ်။ရခိုင်ပြည်နယ်ကပြည်ပခါရီအတွင်းဘင်္ဂလားဒေ့ရှ်ဘက်ကိုထွက်ပြေးသွားသူတွေပြန်လည်လက်ခံရေးအစီအစဉ်ထဲမှာကြန့်ရှိတဲ့မွတ်စလင်တွေအရေးကိုထည့်သွင်းစဉ်းစားထားကြောင်းဒေါက်တာဝင်းမြတ်အေးကပြောပါတယ်။ဒါ့အပြင်လက်ရှိမှာကော်မရှင်ရဲ့နောက်ဆုံးအစီရင်ခံစာထဲမှာပါတဲ့အကြံပြုချက်တွေကိုအကောင့်ထယ်ဖို့တဲ့အဆင့်ရောက်နေပြီလို့ပြောပါတယ်။ဒီအကောင့်ထယ်ဖို့ဆောင်ရွက်မှုတွေနဲ့ပတ်သက်လို့ကော်မတီနဲ့နိုင်ငံတကာပြည်တွင်း NGO တွေမေလ6ရက်နေ့နဲ့9ရက်နေ့မှာတွေ့ဆုံဆွေးနွေးခဲ့ကြပြီးတဲ့နောက်ဒီနေ့သတင်းစာရှင်းလင်းပွဲပြုလုပ်ခဲ့တာလည်းဖြစ်ပါတယ်ခင်ဗျာ။ရခိုင်ပြည်နယ်ရေသိပ်တောင်မြို့နယ်ကြောက်တန်းရွာသား6ဦးသေဆုံးမှုမှာဥပဒေနဲ့မညီပဲဆောင်ရွက်ခဲ့တာတွေစစ်ဆေးတွေ့ရှိရင်ကျူးလွန်သူတွေကိုဥပဒေနဲ့ညီညီပြင်းပြင်းထန်ထန်အရေးယူသွားမယ်လို့ကာကွယ်ဝင်ကြီးဒုတိယဗိုလ်ချုပ်ကြီးစင်ဝင်းက RFA ကိုဒီနေ့ပြောလိုက်ပါတယ်။ကြောက်တန်းကျေးရွာမှာရခိုင်တပ်မတော် AA နဲ့ပတ်သက်တယ်လို့တန်ကြားရှိသူ295ဦးကိုတပ်မတော်ကထိန်းသိမ်းစစ်ဆေးနေစဉ်မေလ2ရက်နေ့မနက်ကပြစ်ခတ်မှုဖြစ်ပွားပြီးလူ6ဦးသေဆုံး10ဦးဒဏ်ရာရခဲ့တာပါ။ဒီဖြစ်စဉ်နဲ့ပတ်သက်ပြီးတပ်မတော်ရရှိ5ဦးပါဝင်တဲ့စုံစမ်းစစ်ဆေးရေးအဖွဲ့ကိုမေလ3ရက်နေ့ကဖွဲ့စည်းပြီးဥပဒေနဲ့အညီဆောင်ရွက်ခဲ့မှုရှိမရှိစစ်ဆေးမှာဖြစ်တယ်လို့ဒုတိယဗိုလ်ချုပ်ကြီးစင်ဝင်းကပြောပါတယ်။ကြောက်တန်းကြီးရမှာ AA အဖွဲ့ဝင်တွေကဒေသခံအောင်ဆောင်ပြီးဝင်ရောက်နေကြောင်းသတင်းရတဲ့အတွက်ဖမ်းဆီးစစ်ဆေးနေခြင်းမှာရွာသားတွေကတနက်လူယူဖို့ကြိုးစားတဲ့အတွက်ပြစ်ခတ်ထိန်းသိမ်းခဲ့ရတာလို့တပ်မတော်ကသတင်းထုတ်ပြန်ထားပါတယ်ခင်ဗျာ။ဒီတော့အတွင်းမှာပဲဖမ်းဆီးထိန်းသိမ်းသားသူတွေကိုစစ်တပ်ကတပ်ဖြတ်လိုက်တဲ့ကိစ္စနဲ့ပတ်သက်လို့မြန်မာအာဏာပိုင်အနေနဲ့လွတ်လပ်တဲ့စုံစမ်းစစ်ဆေးမှုတွေဆောင်ရွက်တဲ့လို့ American ခြေစိုက် HRW လူခွင့်ရေးစောင့်ကြည့်အဖွဲ့ကဒီကနေ့ကြေညာချက်ထုတ်ပြန်ပြောကြားလိုက်ပါတယ်။ထိန်းသိမ်းထားတဲ့ရွာသား6ယောက်ကိုတပ်ဖြတ်ခဲ့တယ်ဆိုတာကိုမြန်မာစစ်တပ်ကဝန်ခံထားပေမဲ့လွတ်လပ်ပြီးတမတ်တမတ်ရှိတဲ့စုံစမ်းစစ်ဆေးမှုတွေသာတကယ်အဖြစ်မှန်ကိုဖော်ထုတ်နိုင်မယ်လို့ HRW ရဲ့အာရှရေးရညွှန်ကြားမှု Brad Adams ကပြောပါတယ်။ဒီကိစ္စအစုံစမ်းစစ်ဆေးရေးအဖွဲ့ဖွဲ့စည်းလိုက်တယ်လို့တက်မရော်ကကြေညာထားပေမဲ့လည်းမြန်မာတက်မရော်ဟာတက်မရော်သားတွေရဲ့အကြမ်းဖက်မတရားပြုမှုတွေလူခွင့်ရေးချိုးဖောက်မှုတွေကိုအရေးယူဖို့တာဝန်ယူတာဝန်ခံဖို့ပြက်ကွက်တဲ့ရှေ့လျားတဲ့တမိုင်းရှိခဲ့တယ်လို့ HRW ရဲ့ကြေညာချက်ထဲမှာဖော်ပြထားပါတယ်ခင်ဗျာလူသားချင်းစာနာမှုဆိုင်ရာကုလသမဂ္ဂလက်ထောက်ချွေတွေအတွင်းရမှုအာဆူလာမြူလာဟာမြန်မာနိုင်ငံရဲ့လူသားချင်းစာနာမှုဆိုင်ရာဘေးဒုက္ခအခြေအနေတွေကိုလေ့လာဖို့မေလ9ရက်နေ့ကနေ14ရက်နေ့အထိလာရောက်ဖို့ရှိနေပါတယ်။ပြည်စဉ်တွင် Miss Azula ဟာကဲဇယ်ရေးနဲ့ပြန်လည်နေရာချထားရေးဝန်ကြီးဒေါက်တာဝင်းမြတ်အေးနဲ့တွေ့ဆုံမှုရှိပြီးနိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါက်တာဆန်းစုကြည်နဲ့လည်းတွေ့ခွင့်တောင်းထားတယ်လို့နိုင်ငံခြားရေးဝန်ကြီးဌာနညွှန်ကြားရေးမှူးချုပ်ဦးချမ်းအေးကပြောပါတယ်။ Miss Azula ဟာအစိုးရထိပ်တန်းအရာရှိတွေလူသားချင်းစာနာမှုဆိုင်ရာမိဖက်အဖွဲ့အစည်းတွေနဲ့တွေ့ဆုံမှုရှိသလို
ရခိုင်ပြည်နယ်နဲ့ကချင်ပြည်နယ်ကဒုက္ခသည်စခန်းတွေကိုလည်းတွားအောင်မယ်လို့ရန်ကုန်မြို့ခြေဆိုင်ကုလသမဂ္ဂလူသားချင်းစာနာမှုဆိုင်ရာညှိနှိုင်းမှုရုံးကပြင်းထုတ်ပြန်ထားပါတယ်။မစ်အာဇူလာဟာ2018ခုနှစ်ဧပြီလကမြန်မာနိုင်ငံကိုပထမဦးဆုံးကျင်းလာရောက်ခဲ့ပြီးရခိုင်ပြည်နယ်နဲ့ကချင်ပြည်နယ်ကဆေးဘေးဒုက္ခသည်တွေနဲ့တွားရောက်တွေ့ဆုံခဲ့ပူပါတယ်ခင်ဗျာ။ကြားပြည်နယ်လ
ဗိုလ်ချုပ်ကျေးဥပြောင်းရွှေ့ရေးကိုမေလ3ရက်နေ့နောက်ဆုံးထားညှိနှိုင်းမှုနဲ့ကော်မတီအဖွဲ့ဘုတ်သဘောတူခဲ့တယ်လို့ကင်းနီလူငယ်အင်အားစုကခွန်သောမတ်စ်ကအာဖေကိုပြောပါတယ်။ကော်မတီမှာပြည်နယ်အစိုးရအဖွဲ့အတွင်းရေးမှူးဦးညီညီမင်းလွှတ်တော်ကိုယ်စားနှစ်ဦးဘာသာရေးကောင်စားနှစ်ဦးကင်းနီပြည်လူမျိုးပေါင်းစုံပြည်သူလူမျိုးရေးတပ်ဦးကာလာလာတအဖွဲ့ကဦးထွန်းကျော်ကရမ်းမျိုးသားပါတ
တာဝန်ရှိသူတွေ KNY မျိုးသားတိုးတက်ရေးပါတီ KNPB ကအဖွဲ့ဝင်တွေတက်ရောက်ခဲ့ပါတယ်ဥဇော်တေကပင်လုံစာချုပ်မှာပါတဲ့အချက်တွေအထောက်ထားပြည်စုံမှန်ကန်ရေးကိုပြည်နယ်အစိုးရကအကောင့်ထဲဖော်ဖို့ကြားတိုင်းသားကောင်းဆောင်တွေရဲ့ရုပ်ထုတွေစိုက်ထူဖို့နဲ့ဆက်လက်ညှိနှိုင်းတဲ့နေရာမှာမိမိတို့တောင်းဆိုတဲ့ကိစ္စတွေကိုစုပ်ကိုင်မထားဖို့တင်ပြခဲ့ပါတယ်ခင်ဗျာဒီကနေ့သတင်းတွေကတော့ဒီလောက်ပါပဲခင်ဗျာ RFA ကိုကြည့်ရှုနာဆင်တဲ့အတွက်ကျေးဇူးတင်ပါတယ်ခင်ဗျာကျွန်တော်ကမျိုးစင်ဆက်ပါခင်ဗျာ